ီကာကတကယ်ဟိုဒါနိုင်ငံသားတွေအားလုံးအတွက်တကယ်ကောင်းမွန်တဲ့စနစ်ပေါ့ဒါပေမဲ့ဟိုဒီလိုသွားတဲ့နေရာပေါ့ပေါ့ဟိုဒါအရင်ကလည်းဒီလိုမျိုးစနစ်တွေကျမရေးကိုမြင့်တင်တဲ့စနစ်တွေဒါတွေလှုပ်လာကြတယ်ဒါပေမဲ့တကယ်တမ်းကျတော့အောက်ခြေမှာကအစစ်စစ်မှာသူတို့ဝန်ထမ်းတွေရဲ့ဟိုလာစားခက်ခဲတွေအကြောင်းကြောင်းတွေကြောင့်ဟာဟိုအချက်ပြချစားရရှိတယ်တကယ်မအောင်မြင်ခဲ့ဘူးပေါ့နော်ဆိုတော့ဆရာဒီခုဒီလိုသွားမယ်ဟိုဝန်ထမ်းတွေကတော့ဒီအရင်တိုင်းပဲဆိုရင်ရောဆရာဒီစနစ်မှာဟိုအောင်မြင်ဖို့အခြေအနေပေါ့ဆရာဟုတ်တယ်ခင်ဗျဟုတ်အဲ့ဒါကြောင့်မလို့ကျွန်တော်တို့ကအခုခုနပြောတဲ့ all inclusive process ဆိုပြီးတော့အကုန်လုံးပါဝင်အောင်လုပ်တော့ဟုတ်အကုန်လုံးပါဝင်အောင်လုပ်ခြင်းဒီတစ်ဖက်နဲ့တစ်ဖက် check and balance လေးဖြစ်တယ်နောက်တစ်ခုကခုနပြောထားတဲ့ကျွန်တော်တို့ဝေကြီးစီမကန်ကုန်ပုံတရံပြောင်းခြင်းအပြင်အမေဝင်တန်းတွေကိုကျွန်တော်တို့ကသူ့ရဲ့ပေးအပ်တဲ့အမေဝင်ဆောင်မှုအရေးသွေးပုံမူတည်ပြီးတော့ငွေကြေးကိုပေးချေတဲ့အခါမှာအဲ့ဒီတန်းမှာသူ့အတွက်ဟို bonus ဖြစ်စီ pay for performance လို့ခေါ်တဲ့အရေးသွေးကိုထိုက်တန်တဲ့ထိုက်တန်တဲ့အရေးသွေးကြောင့်မလို့ရရှိတဲ့ငွေကြေးပမာဏလည်းပါတဲ့အတွက်ကြောင့်မလို့သူ့အရေးသွေးကောင်းကောင်းပေးနိုင်ပေးနိုင်တယ်လို့သူ့အတွက်လားစားတယ်မကဘဲနဲ့ဒီတည့်ရက်ကျွန်တော်တို့ပေးချေနေအောင်စီမံထားတယ်နိုင်ငံတကာမှာလည်းအလို့စီမံတဲ့အတွက်ကြောင့်မလို့ဝန်ထမ်းတွေရည်သွေးတက်လာတယ်ခြားစားအကျင့်ပြတ်မှုနေလာတယ်ဒါပေမဲ့အရေးကြီးတာတော့ financial management ကိုရေးငွေကြေးကိုသုံးစွဲတဲ့အခါမှာကျွန်တော်တို့ထိထိရရစီမံခန့်ခွဲပေးရမှာပေါ့ဟုတ်ကဲ့ပါဟိုပါလေဆရာဆရာကိုပဲဆက်ပြီးတော့ပေးလိုက်ပါအောင်ပဲဟုတ်ဆိုတော့ဆရာအဲ့လိုမျိုးပေါ့နော်ဒီလိုမျိုးဟိုခုနပြောဆိုဆရာတို့ဒီဝန်ထမ်းတွေအတွက်ကိုဒါ season 3လို့ရှိတယ်ဆိုတော့ဒါပေမဲ့လို့တကယ်လို့ဒါဒီ strategy ကောင်းတယ်ဆရာတို့သွားနေကြပြီဒါပေမဲ့လို့အောက်ခြေမှာများတခုခုဆရာတို့သွားနေတဲ့လမ်းကြောင်းတဲ့လွဲချော်ပြီးတော့တခုခုရှိတာမျိုးတွေပါလို့ဆိုဆရာတို့သိနေအောင်အတွက်ပေါ့နော်ဆရာဟိုအရင်ခေတ်ကတော့တောက်လျှောက်ကဟို report တင်တယ်ဒါပေမဲ့လို့ဟိုတကယ်ဖြစ်ဟိုအခြေအနေမှန်ကိုဖိုးဝယ်ပြီးတော့ဒါဟိုလူကြီးတွေစိတ်ကြိုက်တာတင်ခဲ့ကြတာဆိုတော့အောက်ခြေရဲ့အခြေအနေကိုမသိနိုင်ဘူးပေါ့အဲ့တော့ဆရာတို့အနေနဲ့ဟိုဒီလိုမျိုးအဖြစ်မှန်တွေကိုသိဖို့အတွက်ဟိုဘယ်လိုမျိုးစောင့်ကြည့်တဲ့အစီအစဉ်တွေပါလို့ထားပြီးတော့ရှိလားရှိပါတယ်ကျွန်တော်တို့ကအဲ့လိုဟာမျိုးကိုငကူရဲ့ကြုံပြီးတော့မှန်းထားတယ်ဟုတ်မှန်းထားတော့ကြောင့်မလို့ကျွန်တော်တို့National Health Plan ဆွဲပြီးတဲ့အချိန်မှာကျွန်တော်တို့အဖွဲ့တစ်ဖွဲ့ပွဲတယ်မြို့သားကျန်းမာရေးစီမံကိန်းလက်တွေ့အကောင့်တဲ့ပေါ်ချင်းဆိုင်ရာစောင့်ချက်ကြည့်ရှုရေးအဖွဲ့ဆိုပြီးပွဲတာဒီဟာကိုကျွန်တော်တို့အခုလောလောဆယ်အချိန်ဒီမှာတော့လူအင်အားနေသေးတဲ့အတွက်ကြောင့်မို့ဒီနေ့တိုင်းနေဒီအခွဲတွေမပွဲနိုင်သေးဘူးအဲမဲ့ဒီအဖွဲ့နေပြီးတော့ကျွန်တော်တို့ဒီနေ့တိုင်းကျန်းမာရေးဦးစီးဌာနတွေနဲ့ပူးတွဲပြီးတော့မှဒီနေ့တိုင်းဆိုင်ရာကျန်းမာရေးစီမံကိန်းတွေကိုအတူတူလုပ်ပြီးတယ်လိုအပ်တဲ့ငွေကြေးနဲ့နှီးပညာပံ့ပိုးမှုတွေကိုပြီးတယ်ကျွန်တော်တို့ကိုယ်တိုင်လည်းဒီနေတကာလှည့်ပြီးတော့ဆင်းတယ်ပေါ့ဒီကနေပြီးကျွန်တော်တို့ monitoring indicator တွေလုပ်ပြီးတော့မှကျွန်တော်တို့ဒီဟာတွေကိုစောင့်ကြည့်ပါမယ်ဟုတ်ကဲ့ပါဟိုဆိုတော့လေဆရာကဟိုဆရာတန့်စစ်သူပြောသွားတာရှိရပေါ့နော်ဟိုပထမဆုံးဟိုဒီရွေးချယ်တဲ့စပြီးတော့ရွေးချယ်တဲ့နေရာဒါဆေးရဲတဲ့ data တွေရွေးချယ်တယ်ဆိုတော့ဆရာတို့ဒီတိုင်းရင်းသား data တွေပါပေါ့နော်ဘယ်လိုနေရာအဲ့လိုမျိုးအရေးဆုံးရွေးချယ်ထားမျိုးရှိလားအဲ့လိုမျိုးဟိုတတ်မှတ်ပြီးသွားလားရှင့်ဟုတ်ကဲ့ဟိုကျမိုင်းနဲ့အားကစားဝန်ကြီးဌာနရဲ့အခုဒီအမျိုးသားကျမိုင်းစီမံကိန်းအရာကျွန်တော်တို့နှစ်အလိုက်ကိုဦးစားပေးရွေးချယ်တဲ့မြို့နယ်တွေရှိရပါတော့။အဲအဲ့မြို့နယ်တွေထဲမှာအတိုင်းသားကျမိုင်းဒေသတွေရဲ့လို့မဟုတ်ဘူး။ရှိရင်းဆွဲကျမိုင်းအခြေအနေနဲ့ကျမိုင်းအဆောက်အုံတွေရဲ့အခြေအနေလူဝင်အားအခြေအနေပေါ်မှာမူတည်ပြီးတော့ပထမဆုံးနှစ်မှာဆို86မြို့နယ်ကိုကျွန်တော်တို့ဦးစားပေးရွေးချယ်။ဒီလိုမြို့နယ်တွေကိုရွေးချယ်တဲ့နေရာမှာပြည်နယ်တွေအဆင့်မှာတော့ဟိုကျွန်တော်တို့နဲ့အလုပ်လုပ်နေတဲ့ဒေသမှာရှိရကရင်ဆိုလို့ရှိရင်လည်းကရင်ဒေသရဲ့ဒီမြို့နယ်အဆင့်ခုပါမယ်ဆိုတော့ဒီလိုမျိုးဟာတွေတော့ရှိတယ်ဆိုတော့ဒီဥစ္စာတွေနဲ့ပတ်သက်ပြီးတော့ကျွန်တော်တို့ကကျမရေးဝန်ကြီးဌာနနဲ့ပူးပေါင်းပြီးတော့ချိတ်ဆက်ပြီးတော့ဆောင်ရွက်ရတာဖြစ်တဲ့အတွက်ကျွန်တော်တို့ရဲ့မိတ်ဖက်အဖွဲ့အစည်းတွေတိုင်းဒေသကျမရေးအဖွဲ့အစည်းတွေနဲ့လုပ်တဲ့အခါမှာလည်းဒါတွေကိုကျွန်တော်တို့ကပြောပြတယ်။ဘာကြောင့်ဒီ data ကိုဟိုဒီဥစားပေးရွေးချယ်တဲ့နေရာထဲမှာပါရတာလဲပေါ့ဆိုတော့ဒီလိုမျိုးရွေးချယ်ခြင်းအပြင်ဘယ်လိုမျိုးအကျိုးကျေးဇူးရနိုင်လဲပေါ့ဆိုတော့အဲ့လိုမျိုးကျွန်တော်တို့ရှင်းပြတဲ့အတွက်ကြောင့်မလို့ဒီသက်ဆိုင်ရာတိုင်းဒေသကျမရေးအဖွဲ့အစည်းတွေရဲ့ကြားထဲမှာလည်းသူတို့ cover လုပ်နေတဲ့ data တွေဒီဒီရွေးချယ်ထားတဲ့မြို့နယ်တွေထဲမှာပါလားပေါ့ပြန်ကြည့်ရဆိုတော့အများအဖြစ်တော့ဒါတွေကပါတယ်ဘာလို့ဆိုဒီကျမရင်းနဲ့ပတ်သက်ပြီးတော့ဟိုစနစ်ကလွှမ်းခြုံမှုဟိုဒီ service ဝန်ဆောင်မှုလွှမ်းခြုံမှုတွေရှိလားမရှိလားဆိုတဲ့ဥစ္စာကြီးလည်းပါတာဖြစ်တဲ့အတွက်အဲ့ဒီ data တွေတော်တော်များများကဒီပြည်နယ်အဆင့်မှာဆိုလို့ရှိရင်တိုင်းဒေသကျမရင်းအဖွဲ့အစည်းတွေကဟိုအခုလက်တလောမှာဝန်ဆောင်မှုပေးနေတဲ့ data တွေဖြစ်နေလေရှိတယ်။ဆိုတော့အဲ့ဒီ data တွေကိုကျွန်တော်တို့ကပို့ပြီးတော့ဒီကျမိုင်းအားကစားဝန်ကြီးဌာနကရွေးချယ်ထားတဲ့အတိုင်းကိုပဲကျွန်တော်ဒီဘက်ကိုပြန်ပြီးတော့ဟိုသူတို့ဘက်ကိုပြန်ပြီးတော့ information ပေးရတယ်။ပြီးတော့ပြင်ဆင်မှုတွေလုပ်တဲ့အခါမှာလည်းဒီဘက်ကသက်ဆိုင်ရာ township level မှာမြို့နယ်အဆင့်မှာရှိရကျမိုင်းဌာနတွေနဲ့ဘယ်လိုမျိုးချိတ်ဆက်ဆောင်ရွက်ကြမလဲဒါမျိုးတွေကိုကျွန်တော်တို့ဟိုကြားထဲကနေပြီးတော့ကျွန်တော်တို့ဝိုင်းကူပြီးတော့လုပ်ပေးပါတယ်။ဟုတ်ကဲ့ပါဆရာ။ဆိုတော့လေဆရာတို့နဲ့ဒီကျမိုင်းဝန်ကြီးဌာနနဲ့
ဒီအချင်းနဲ့ပတ်သက်ပြီးတော့ဟိုမင်းဆက်တာတွေဟိုပြောကြတယ်လေလုံနိုင်တွေ့တယ်ပေါ့နော်ဆိုတော့ဆရာဟိုအခုချိန်ဒီဒေတာပဲခုလောက်ကိုကျွန်တော်လွှမ်းခြုံထားပြီးပြီလေဘယ်လောက်ထိတော့ထိရောက်သွားလဲရှင့်ဟုတ်ကဲ့ကျွန်တော်တို့ community ဒီအောဂနိုက်ဇေးရှင်းကိုခေါ်တဲ့အရက်ဖက်ဆိုင်ရာအဖွဲ့အစည်းတွေပေါ့အဲ့ဒါမှာတပိုင်းကတော့ခုနကျွန်တော်ပြောပြခဲ့တဲ့တိုင်းဒေသချမ်းမာရေးအဖွဲ့အစည်းတွေဒီကိစ္စကိုနားလဲအောင်ဒီယူနီဗာဆယ်ဟက်ကာဗာရေ့ချ်အကြောင်းကိုပြောပြတာ နော်အဲ့ဒီအတွက်ကိုလမ်းကြောင်းနေအမျိုးမျိုးရှိဟုတ်ပြီလူတိုင်းလူတိုင်းပြန်ပိုင်ဆောင်ဆောင်မှုဇယိမထောက်မရမယ်အဲ့တော့လူတိုင်းဆိုတာဘာလို့ပါတော့မောင်မရှိတဲ့50နှစ်တန်းသောဤသူလူလူတွေအားလုံးကိုအဲ့ဒီတိုင်းဖြစ်အောင်အမကံပေးမှာလားဒါဆိုရင်အဲ့ဒီအတွက်ပတ်စံမထူပေးမှာတော့ဘီရင်ဘလောက်ကျမ်းမာရေးဆောင်ဆောင်မှုအတိုင်းတောင်ပေးမှာတော့ဘုရဲခါမှာနိုင်ငံအသီးသီးရဲ့ဒီဟာကို ကိုနိုင်ငံနဲ့လိုက်ပတ်တော်အဓိပ္ပာယ်ပေါ်ကြတော့ဂျာမနီမှာပေးနေတဲ့ယူနီဗာဆယ်ဟက်ကာဗရိတ်နဲ့ဂျပန်မှာပေးတဲ့ယူနီဗာဆယ်ဟက်ကာဗရိတ်နဲ့ဘန်ဂလားဒေ့ရှ်မှာပေးတဲ့ယူနီဗာဆယ်ဟက်ကာဗရိတ်ကအတိုင်းအတာတော့တူမှာမဟုတ်အဲဒါကြောင့်မို့ကျွန်တော်တို့ကအခုလောလောဆယ်လောက်တာတော့အခြေခံအကြဆုံးကျမ်းမာရေးဝန်ဆောင်မှုလို့ပေးမယ်ဟုတ်အဲအဲ့ဒီအခြေခံအကြဆုံးကျမ်း
နိုင်အောင်လောက်ဝါရီကိစ္စတွေရဟောနာပြောသလိုဒါရီအကုန်လုံးကိုညီသည့်နေရာမှာမဆိုးရဖို့အတွက်ဒီလုံးအတိုင်းအတန်နဲ့ကျွန်တော်တို့ assessment လုပ်ကြည့်တဲ့အခါမှာလိုအပ်ချက်တွေတော်တော်များများတွေ့တယ်ကျွန်တော်တို့အခုလောလောဆယ်လုပ်နေတဲ့ဟာဒီဟောနာပြောတဲ့ဝန်ဆောင်မှုတွေကိုမျိုးနယ်အသေးသေးကိုကန့်ပြီးခွဲပေးတာမဟုတ်သေးဘူးအခုလောလောဆယ်ကြီးရမိုက်ဝန်ဆောင်မှုတွေကိုမပေးနေဘူးမဟုတ်ပေးနေတယ်ဒါမှမဟုတ်ပေးနေတဲ့ပုံစံတွေရသူ့ program နဲ့သူ vertical သွားတာအနည်းငယ်ပြောရင်စုစုဝေးဝေးနဲ့စနစ်တစ်ခုခိုင်ခိုင်မာမာတည်ထောင်တဲ့ပုံစံမျိုးမဟုတ်တော့ကျွန်တော်တို့ကအဲ့ဒါကိုစနစ်တစ်ခုလို့ထည့်သွင်းဖို့ကြိုးစားတာပေါ့အဲဒါကြောင့်မလို့အဲ့ဒီစနစ်တစ်ချက်ပြည့်ရတဲ့ရမိုက်ဝန်ဆောင်မှုပုံစံကတော့ဟောနာပြောသလိုဒီဟာကို
လောက်ရမယ်ဆိုရင်ဥပဒေပြဋ္ဌာန်းချက်ရှိပြီးမှကျွန်တော်တို့လုပ်မယ်ဒီဥပဒေကိုတော့ကျွန်တော်တို့2020လောက်မှာပြီးဆွဲဖို့တော့မှန်တော့ပါတယ်ဆိုတော့ဆရာနောက်ဆုံးအနေနဲ့ပေါ့နော်ဆရာတို့ဒီတဲ့ပေါ့ဒါအဓိကဆရာတို့လည်းပါတနာအဖွဲ့တစ်ခုဆိုတော့ပေါ့နော်ဒီ UAC နဲ့ပတ်သက်ပြီးတော့ဆရာအနေနဲ့ဖြည့်ဆွဲပြီးတော့ဗမာပြောချင်တာများရှိသေးလဲရှင်ဟုတ်ကဲ့ကျွန်တော်တို့ဘက်ကတော့ဒါ international organization တခုအနေနဲ့ပြည်ခါကြတော့တိုင်းရင်းသားကျန်းမာရေးအဖွဲ့အစည်းအနေနဲ့လုပ်နေတဲ့အဖွဲ့အစည်းတခုအနေနဲ့ကျန်းမာရေးဝန်ကြီးဌာနနဲ့လည်းပူးပေါင်းပြီးတော့လုပ်နေတဲ့အဖွဲ့အစည်းအနေနဲ့ဒီ universal health coverage ကိုကျွန်တော်တို့သွားတဲ့လမ်းကြောင်းအမျိုးစုံရှိတဲ့နေရာမှာကျွန်တော်တို့မြန်မာနိုင်ငံကအခုဟိုပြောလိုက်တဲ့ဒီမြန်မာနိုင်ငံရဲ့အမျိုးသားကျန်းမာရေးစီမံကိန်းဟာပြီးခဲ့တဲ့နှစ်ကဆိုရင်နိုင်ငံတော်အတိုင်ပင်ခံပုဂ္ဂိုလ်ကိုယ်တိုင်တက်ရောက်ပြီးတော့ဖွင့်လှစ်ပြီးတော့ဒါထောက်ခံထားတဲ့ဒါလမ်းကြောင်းပေါ့နော်ပြီးတော့ဒီလမ်းကြောင်းကိုလည်းကျွန်တော်တို့အခုနိုင်ငံတကာမှာရှိတဲ့ပညာရှင်တွေကဒါဒီ universal health coverage ကိုရောက်နိုင်တဲ့လမ်းကြောင်းဖြစ်တယ်ဆိုပြီးတော့ထောက်ခံထားတာရှိတယ်။အဲ့တော့ကျွန်တော်တို့ ਨੇ အဓိကကျွန်တော်တို့ CPI အနေနဲ့အဓိကလုပ်နေတဲ့အဖွဲ့အစည်းဆိုလို့ရှိရင်ဒါ ethnic health organization လို့ခေါ်တဲ့တိုင်းရင်းသားကျန်းမာရေးအဖွဲ့အစည်းတွေရှိမယ်ပေါ့။ဆိုတော့ဒီအဖွဲ့အစည်းတွေအနေနဲ့လည်းဒီ universal health coverage ကတကယ်အနှစ်သာရကိုကျွန်တော်တို့ဟိုနားလည်ဖို့အတွက်လည်းကျွန်တော်တို့လိုသေးတယ်။ပြီးခါကျတော့ခုနကဆရာတန်းစင်သူပြောခဲ့သလိုဒီဝန်ဆောင်မှုတွေပေးနိုင်ဖို့အတွက်ပြင်ဆင်တဲ့နေရာမှာလည်းဒါ Sunguide ဖြစ်ဖို့အတွက်ကျွန်တော်တို့တွေအများကြီးစ조사ဖို့တွေကျွန်တော်တို့လိုသေးတယ်ပေါ့။အဲ့တော့အဲ့အားလုံးထဲမှာအရေးကြီးတဲ့ဥစ္စာကတော့ခုနတိုင်းသားကျန်းမာရေးအဖွဲ့အစည်းတွေကလည်းပြောကြတဲ့ဒီ resource sharing နဲ့လည်းဆိုင်တဲ့ဒီဘဏ္ဍာငွေကိုဘယ်လိုစီမံခန့်ခွဲကြမလဲဆိုတဲ့ဟာပေါ့။ဆိုတော့အဲ့ကိစ္စကတော့ဆရာတန်းစင်သူပြောခဲ့သလိုကျန်းမာရေးဝန်ကြီးဌာနတစ်ခုတည်းနဲ့လည်းလုပ်လို့ရမယ်ဟာမဟုတ်ဘူး။အဲ့တော့ဥပဒေပေါ်ရမယ်။အဲ့တော့အဲ့ဥပဒေပေါ်ဖို့ဆိုတဲ့နေရာမှာကျန်းမာရေးဝန်ကြီးဌာနအပြင်တခြားသောဝန်ကြီးဌာနတွေပါပူးပေါင်းပါဝင်ပြီးတော့လုပ်ရမယ်။အဲ့အပြင်မှာအခုနကျွန်တော်တို့ရဲ့ဒီ partner အဖွဲ့အစည်းတွေဖြစ်တဲ့တိုင်းရင်းသားကျန်းမာရေးနဲ့ပတ်သက်တဲ့အဖွဲ့အစည်းတွေလည်းပူးပေါင်းပါဝင်ဖို့အတွက်လမ်းကြောင်းတွေရှိတယ်ပေါ့နော်။ဆိုတော့အဲ့ကိစ္စတွေကကျွန်တော်တို့ဆက်ပြီးတော့ဆွေးနွေးရမယ့်ကိစ္စတွေဖြစ်တယ်။အဲ့တော့အားလုံးကဒီပြည်သူလူထုတရက်လုံးကတိုင်းရင်းသားကျန်းမာရေးအဖွဲ့အစည်းတွေရောတိုင်းရင်းသားတွေအားလုံးကပူးပေါင်းပြီးတော့ပညာရှင်တွေရောပူးပေါင်းပြီးတော့လုပ်လို့ရှိရင်တော့ဒီကိစ္စကရွေးနိုင်မဲ့အရေးဖြစ်မယ်လို့ကျွန်တော်တို့ကတော့ထင်ပါတယ်။2020မတိုင်ခင်ပါတော့ဟုတ်ကဲ့ပါဆရာတော့ဆရာရောနောက်ဆုံးပဲဒါနဲ့ပတ်သက်ပြီးတော့ပြောပြရအောင်ကျွန်တော်တို့အခုလုပ်နေတဲ့ Universal Health Coverage သွားရလမ်းနောက် National Health Plan ဆိုရဲ Universal Health Coverage သွားဖို့အတွက်လိုအပ်တဲ့ဤပညာအစီအစဉ်ပေါ့လေဤဟာရီယာကျွန်တော်တို့အရင်အချိန်တွေကိုကျွန်တော်တို့လုံးဝအုပ်သုံးပြောင်းလဲပြစ်လိုက်တာပြောင်းလဲပြစ်လိုက်တော့ change တိုင်းမှာအခက်အခဲရှိတယ်အဲ့တော့ကျန်းမာရေးစနစ်ကိုပြောင်းလဲဖို့က6000ခက်တယ်။အဲ့တော့ကျန်းမာရေးစနစ်ဒီ diversity ကိုရဲ့မျိုးကွဲတွေအများကြီးရှိတယ်။အဲ့တော့ဒီလိုတွေအားလုံးကိုဒီ universal health coverage အလံတော်အောက်မှာအားလုံးညီညီညွတ်ညွတ်နဲ့ဥပပေါင်းပြီးဆောင်ရွက်ဖို့ဆိုတဲ့ကိစ္စမှာကျွန်တော်တို့ခြေကံလိုအပ်ချက်တွေသိများတယ်ပေါ့။အဲ့တော့အခုကျွန်တော်တို့ရဲ့ခြေကံလိုအပ်ချက်တွေကိုတခုချင်းစီတက်နိုင်တဲ့၍ဝန်ကြီးဌာနရဲ့နော်အင်အားနဲ့ဖြည့်ဆည်းနေတယ်။တခြားသောမိဖက်အပွဲစီတွေအင်အားနဲ့ဖြည့်စင်းနေ။ဥတော်ခုနပြောလိုမျိုးကျွန်တော်တို့ဦးညီပန့်ပေးပို့ပေးဖို့အတွက်ခြေခံကြတဲ့ဥပဒေဆိုင်ရာကိစ္စတွေနော်။နောက်နိုင်ငံရေးဆိုင်ရာကတိကဝတ်တွေ။ဒီဟာတွေကျွန်တော်တို့ဟိုရရှိဖို့ဆောင်ရွက်ဖို့လိုသေးတယ်ပေါ့။အဲ့တော့ဒီကိစ္စတွေကိုလည်းကျွန်တော်တို့ဟိုတတ်နိုင်သမျှအာပြည်သူသိအောင်ကိုတခြားသောဟိုလိုအပ်တဲ့သက်ဆိုင်ရာပုဂ္ဂိုလ်များသိအောင်ကိုကျွန်တော်တို့ဦးစားနေပါတယ်အဲတော့မလို့ universal health coverage ကကျွန်တော်တို့မှန်းထားသလိုတစ်ချိန်ချင်းမှာရောက်ပါလိမ့်မယ်ခုနပြောတဲ့2030မတိုင်ခင်ရောက်ရမယ်ဆိုရင်ဒီမှာနိုင်ငံရေးရည်မှန်းချက်တွေလည်းအတိုင်းအတာတစ်ခုတည်းတော့ပြည့်စုံရပါလိမ့်မယ်သို့သဖြင့် universal coverage ဆိုသွားတဲ့ကျွန်တော်တို့ရဲ့စနစ်ဆိုင်ရာအတိုင်းအတာတွေတော့ကျွန်တော်တို့ပြည့်စုံပြည့်စည်တာပါတယ်ကျေးဇူးတင်ပါတယ်ကျေးဇူးပါဆရာကျေးဇူးပါ